အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဗြိတိန်နိုင်ငံရဲ့ဝန်ကြီးချုပ်ဖြစ်တဲ့ Boris Johnson ကဘလုံးပြိုင်ပွဲတွေမှာပရိသတ်တွေပြန်လည်ဝင်ခွင့်ရနိုင်မှုကို review လုပ်ပြီးတော့သုံးသပ်ဆုံးဖြတ်ပေးသွားမယ်လို့ဆိုပါတယ်စက်တင်ဘာလထဲမှာဗြိတိန်နိုင်ငံတွေမှာပွဲစဉ်အချို့အားကစားပွဲအပြင်ချို့ပျော်ပွဲရှင်ပွဲတော်တွေကျင်းပဖို့ရှိတယ်ဒါပေမဲ့အဲ့နေရာမှာသူတို့အနေနဲ့အများကြီးကန့်သတ်မှုတွေလုပ်ထားတယ်ဒါပေမဲ့ထောင်ပေါင်းများစွာတောင်းပေါင်းများစွာရှိတဲ့ဘောလုံးကွင်းကပရိသတ်တွေအတွက်ကြတော့အောက်တိုဘာ၁ရက်နေ့မှာပြန်လည်စနိုင်မလားမစနိုင်ဘူးလားဆိုတော့သူတို့အနေနဲ့ review လုပ်ပြီးသွားမယ်ပြီးတော့မှအတိအကျထုတ်ပြန်မယ်လို့ကြေညာထားတယ်လီဗာပူးတို့အာဆနယ်တို့ကတော့သူတို့ရဲ့ကလပ်အသင်းတွေကိုအောက်တိုဘာလထဲမှာပရီးမီးယားလိပွဲစဉ်တွေမှာပရိသတ်ပြန်လည်ကြီးစုခွင့်ရဖို့အတွက်အကြောင်းကြားထားပေမဲ့ဘောလုံးပွဲတွေမှာအောက်တိုဘာလတွင်ပရိသတ်တွေကြီးခွင့်ရမလားဆိုတာကိုတော့စောင့်ကြည့်ရမယ်နေထားပါအပြောင်းရွှေ့ဘက်ကိုကြည့်ရင်လာလီဂါထိပ်သီးကလပ်ဘာဆိုနာအသင်းကအင်တာမီလန်တိုက်စစ်မှုလိုထာရိုမာတီနက်စ်ကိုခေါ်ယူဖို့လက်လျှော့သွားမှာမဟုတ်ဘူးလို့ဆိုတယ်အခုလောလောဆယ်မှာဘာဆိုနာအသင်းရဲ့ director ဖြစ်သူနဲ့လိုထာရိုမာတီနက်စ်ရဲ့ agent ကအီတလီမှာဒီကနေ့စုံတွေ့ဖို့ရှိတယ်အဓိကကသူတို့ရဲ့အပြောင်းရွှေ့ possibility ဖြစ်နိုင်ခြေရှိမရှိကိုသူတို့ဆွေးနွေးကြပြီးတော့အဲ့ဒီပြောင်းရွှေ့ဖြစ်နိုင်ဖို့ကိုသူတို့ဆက်ပြီးစ조사နေတယ်အင်တာမီလန်တောင်းဆိုထားတဲ့ယူရို130တန်းကိုပေးချေနိုင်ခြင်းမရှိတဲ့အတွက်ကြောင့်ဘာဆိုနာဘက်ကနီလန်ရှာပြီးခေါ်ဖို့ကြိုးပမ်းနေတာပါဘာဆိုနာဟာနောက်ဆုံးအကြိမ်မာတီနက်စ်ကိုထပ်ပြီးကမ်းလှမ်းมาလည်းဖြစ်ပါတယ်ဘာဆိုနာသင်းရဲ့ဥက္ကဋ္ဌအဖြစ်2003ကနေ2010ထိဆောင်ရွက်ခဲ့ဘူးတဲ့လာပိုတယ်ကအခုလောလောဆယ်မှာကလပ်သင်းရဲ့ဥက္ကဋ္ဌယာဒူးကိုဝင်ရောက်ရှင်ပြိုင်မယ်လို့ဒီပြုကြေညာခဲ့တယ်လာပိုတာအပါဝင်စုစုပေါင်းဥက္ကဋ္ဌ4ယောက်ဝင်ရောက်ရှင်ပြိုင်မယ်သူတို့လာပိုတာဒီနဲ့သူ့လက်ထက်မှာချန်ပီယံလိဖလားတစ်ကြိမ်ရခဲ့တယ်လို့မျိုးနောက်ထပ်အောင်မြင်မှုရဖို့အတွက်ပြည်သက်တွေကိုတော့သူကမဲများရရှိဖို့နဲ့နောက်တစ်ချိန်ဒီဥက္ကဋ္ဌဖြစ်ဖို့အတွက်သူကြိုးပမ်းနေတယ်တစ်ချိန်တည်းမှာလီဗာပူးအသင်းရဲ့နီးပြယာဂန်ကလော့ကဘာပြောလဲဆိုတော့အသင်းအနေနဲ့လက်ရှိပရီးမီးယားလိမှာငွေတွေအများကြီးသုံးနေတဲ့ Chelsea လိုမျိုးသုံးနိုင်စွမ်းမရှိဘူးလို့သူပြောထားတယ်ကလပ်သင်းကကိုရိုနာကြောင့်ဒီဘဏ္ဍာရေးခက်ခဲတွေရုန်းကန်နေရတဲ့အချိန်လီဗာပူးဟာအခြားကလပ်တွေနဲ့မတူပဲတူးတဲ့ပိုင်တဲ့ကလပ်နိုင်ငံတွေကပိုင်တဲ့ကလပ်အသင်းမဟုတ်ပဲနဲ့သူတို့ကဒီစီးပွားရေး group တစ်ခုကပိုင်တဲ့အတွက်ကြောင့်အခြားကလပ်တွေလိုငွေသုံးချင်တိုင်းသုံးဆွဲဖို့အရန်ခက်တယ်ဆိုတဲ့အကြောင်းကိုကလော့ကပြောထားတာပါဒေးဗစ်ဘက်ခမ်ပိုင်တဲ့အင်တာမိုင်ယာမီအသင်းကဂျူဗန်တက်စ်ကထွက်ခွာခွင့်ပေးလိုက်တဲ့တိုက်စစ်မှုဂွန်ဇာလိုဟီဂွေးယင်ကိုခေါ်ဖို့သဘောတူညီမှုရရှိထားပြီးဒေးဗစ်ဘက်ခမ်ကဂျူဗန်တက်စ်ရဲ့ကွင်းလေကစားမှာမာထရီဒီကိုမေဂျာလိကိုခေါ်ထားပြီးတဲ့အချိန်ဟီဂွေးယင်ကိုပါထပ်ပြီးခေါ်ခြင်းနဲ့လက်ရှိနေထားရဒေးဗစ်ဘက်ခမ်ကသူ့ရဲ့အသင်းမိုင်ယာမီအင်တာမှာထိပ်တန်းအဆင့်ရှိတဲ့ကစားသမားတွေအားလုံးကိုသူအားဖြစ်ပြီးတော့မေဂျာလိမှာသူတို့ကလပ်အသင်းကအောင်မြင်မှုရအောင်ကြိုးပမ်းနေတယ်ရီမက်ဒရစ်အသင်းကတော့သူတို့ရဲ့တောင်မန်ကစားသမားဂါရက်ဘေးကိုရှင်းထုတ်ဖို့လုပ်နေတယ်အဲ့ဒီချိန်မှာဂါရက်ဘေးရဲ့လက်ရှိလောက်ခလာစာကအရန်ကိုများတဲ့ခါမှာသူ့ကိုခေါ်ဖို့ခန့်နေတယ်ထော်တနမ်ဟော့စပါကိုတိုင်ကသူ့ကိုအရခေါ်ယူခြင်းပဲမဲ့လောက်ခလာစာအရန်များတယ်ဆိုတော့ရီယေကဂါရက်ဘေးရဲ့ solution ကိုရှာဖေးတဲ့အနေနဲ့သူ့ကိုခေါ်မဲ့ကလပ်အသင်းတွေကိုလောက်ခလာစာကိုသူတို့ဘက်ကတဝက်တိတိစိုက်ပေးမယ်ဆိုတဲ့ကမ်းလှမ်းမှုမျိုးပြုလုပ်ထားတဲ့မန်ချက်စတာယူနိုက်တက်တို့ထော်တနမ်ဟော့စပါအသင်းတွေကသူ့ကိုခေါ်ဖို့လုပ်နေတယ်လက်တော်နေထားရရီယေအနေနဲ့ဂါရက်ဘေးနဲ့သူတို့စာချုပ်တက်တန်းကြန့်ရှိနေတဲ့အချိန်အထိကိုသူတို့အနေနဲ့ဂါရက်ဘေးပြောင်းသွားတဲ့အချိန်ကစပြီးတော့လက်ရှိစာချုပ်ကြန့်တဲ့2နှစ်ထိကိုသူတို့အနေနဲ့လောက်ခလာစာတဝက်ပေးမယ်ဆိုပြီးကမ်းလှမ်းမှုတွေပြုလုပ်ထားပါတယ်ရီယေဘက်ကတကယ်လို့ဘေးထွက်သွားခဲ့ရင်သူ့နေရာမှာအစားထိုးဖို့အတွက်မန်ချက်စတာစီးတီးရဲ့တောင်ပံကစားသမားရီယာမာရက်စ်ကိုခေါ်ဖို့လုပ်နေတယ်မန်စီးတီးကအဓိကကစားသမားဖြစ်သတ်မှတ်ထားပေမဲ့ဒီရီယာဘက်ကတကယ်လို့များဘေးနေရာမှာအစားထိုးနိုင်ဖို့အတွက်သူ့ကိုစောင့်ကြည့်နေတယ်။တစ်ချိန်တည်းမှာပဲ Chelsea အသင်းကအသင်းပိုင်ရှင် Roman Abramovich ကဘာပြောလဲဆိုတော့ငွေတွေအများကြီးသုံးတဲ့အဓိကရွေချက်ကFrank Lampard ကိုသူယုံကြည်တဲ့အကြောင်းငွေတွေထုတ်သုံးခွင့်ပြုခဲ့တယ်လို့ပြောပါတယ်။ Chelsea အသင်းကနွေရာသီပြောင်းရွှေ့မှာပေါင်တန်း200ကျော်သုံးထားတယ်။အဲ့ဒီအတွက်ကြောင့်ကစားသမားတွေကိုခေါ်တဲ့အခါမှာငွေတွေအများကြီးသုံးခဲ့တဲ့အပေါ်ဝေဖန်မှုတွေရှိနိုင်တဲ့အနေအထားမှာ Abramovich ကိုယ်တိုင်က Lampard ကိုယုံကြည်တဲ့အထူးသဖြင့်ပြီးခဲ့တဲ့ရာသီမှာလူငယ်ကစားသမားတွေကိုမြေတောင်မြောက်ပေးတာကစပြီးသူ့ဘော်ကိုယုံကြည်မှုအပြည့်ရှိတဲ့အကြောင်းဒီနေ့နွေရာသီမှာ Frank Lampard ကိုလုံလောက်တဲ့ငွေချေးတွေကိုထုတ်ပေးခဲ့တယ်ဆိုပြီး Movic ကပြောခဲ့တာပါ။အချိန်တည်းမှာပဲ Chelsea ကသူတို့ရဲ့ Premier League ပွဲအဖွင့်ပွဲဖြစ်တနင်္လာနေ့မှာ Brighton ကိုအဝေးကွင်းသွားခံရမယ်။အဲ့ပွဲမှာလမ်ပတ်ကိုယ်တိုင်အတီးပြုတ်ထားတာကနောက်ခံလူတီယာဂိုဆီလ်ဗာဟာကန်စီရဲ့လည်းလွဲချုံမယ်။ဘန်ချီဝဲလွဲချုံမယ်။ကစားသမားတွေတော်တော်များများလွဲချုံမယ်။ဒါ Chelsea အနေနဲ့တော်တော်လေးကိုတိုင်ပတ်နေတယ်။ဒါအပြင် Chelsea ကလူငယ်ကစားသမားလေးဂိမ်းမို့လည်းမပါဘူး။ Everton ကိုအငှားချဖို့စဉ်းစားထားပြီးတော့သဘောတူညီမှုရနေတဲ့ Timori ကိုတပွဲလောက်ထိဆက်ထားအောင်မယ်။အထူးသဖြင့်နောက်တန်းလူတွေပြန်လာတဲ့အခါမှာ Chelsea ကသူ့ကိုအငှားချဖို့
လုံးမဲ့အခုလောဆယ်မှာအေဘာဒန်နဲ့သူတို့ကြားမှာသဘောတူညီမှုရထားပြီးတရားသည်အငှားသွားကစားမယ်ဒါပေမဲ့ Chelsea က Brighton နဲ့ပွဲအပြီးမှာကစားသမားတွေရဲ့ injury အခြေအနေကိုကြည့်ပြီးတော့မှဒီ Tomori ကိုအငှားဆက်ချမလားမချလားဆိုတာကိုထပ်ဆုံးဖြတ်မယ်အခုလောလောဆယ်တော့အငှားချဖို့ကိုသူ delay လုပ်ထားတယ် Kai Havertz ကို Tomori ရဲ့ tournament 29ကိုပေးလိုက်ပြီးဆိုကြတဲ့ကတေချာပေါက်အငှားချတာတော့တေချာတယ်ဒါပေမဲ့ဘယ်ချိန်လောက်မှလွတ်မှာလဲအောက်တိုဘာ9ရက်နေ့မှာ Chelsea ကနေလွတ်မှာလားဆိုတာတော့တစ်ချက်စောင့်ကြည့်ရမယ် Arsenal သင်းကအသင်းကောင်းဆောင်တိုက်စစ်မှု Pierre Emerick Aubameyang ကို3နှစ်စာချုပ်နဲ့သဘောတူညီမှုရရှိသွားပါပြီဒီစာချုပ်ချုပ်ဆိုလိုက်တဲ့3နှစ်စာချုပ်ကြောင့်တပတ်ကိုပေါင်2သိန်းခွဲနဲ့ Arsenal သင်းမှာ2024ထိဆက်ရှိမှာပါလက်ရှိစာချုပ်ကတစ်နှစ်ပဲကျန်တော့တယ်တကယ်လို့ဒါ3နှစ်ဆိုရင်2024ပေါ့နောက်ထပ်3နှစ်ထပ်ချုပ်မှာပေါ့ဆို Arsenal သင်းကသူ့ကိုနွေရာသီတစ်ချောင်းလုံးမှာတောက်လျှောက်စာချုပ်သစ်ချုပ်ဆိုဖို့ကြိုးပမ်းနေကနောက်ဆုံးမှာပေါင်2သိန်းခွဲနဲ့သဘောတူပြီးစာချုပ်ချုပ်လိုက်ပါပြီဖြစ်ပါတယ်တစ်ချိန်တည်းမှာလီယွန်ရဲ့ကွင်းလက်ကစားမှာ Hassan Aouar ကိုထပ်ပြီးတော့ push လုပ်နေတဲ့ထပ်ခေါ်နိုင်ဖို့ပထမ31တန်းနဲ့ကမ်းလှမ်းတဲ့ကစားမအလိုက်ပေးတာကိုပယ်ချထားတယ်ဒုတိယအကြိမ်ကမ်းလှမ်းမှုကိုထပ်လုပ်မယ်ပြီးခဲ့တဲ့ report တွေမှာတော့က Hassan Aouar ကိုရဖို့ Arsenal က Lucas Torreira, Emi Martinez ကိုရောင်းချပြီးတော့မှခေါ်မယ်ဆိုပြီးပြောထားတာရှိတယ်လက်ရှိနေထားရလီယွန်ဘက်က65တန်းရမှရောင်းမယ်ဆိုပြီးပြောထားတယ်တစ်ချိန်တည်းမှာ Aston Villa အသင်းကလည်း Emi Martinez ကိုတတိယအကြိမ်ကမ်းလှမ်းဖို့လုပ်နေတယ်ခုလောလောဆယ်မှာပထမအကြိမ်ကမ်းလှမ်းထားတယ် Arsenal ကညှင်းဆန်ပေးချထားတယ်73တန်းနဲ့ကမ်းလှမ်းမှုဒုတိယအကြိမ်15တန်းနဲ့ကမ်းလှမ်းထားတာကိုလည်းပေးချထားတယ်တတိယအကြိမ်ပေါင်တန်းနဲ့ Arsenal ဘက်ကမရအောင်ဆွဲခေါ်နေတယ်ကစားမကိုတိုင်ကလည်းပုံမှန်ကစားခွင့်ရဖို့နဲ့လက်ရွေးစင်အသင်းမှာနေရာရဖို့အတွက်Arsenal သင်းရဲ့စာချုပ်သစ်ကိုညှင်းဆန်ပေးချထားလို့ Emi Martinez တယောက် Arsenal Emirates ကွင်းကနေထွက်ခွာဖို့ရှိနေပါတယ်။နောက် Manchester United အသင်းကတော့ Chelsea ကကွင်းလေကစားမ N'Golo Kante ကိုခေါ်ဖို့လုပ်နေတယ်။ Chelsea ကိုယ်တိုင်ကသူတို့ရဲ့ကစားမကိုပေါင်တန်း80-80လောက်ပေးရင်ဘယ်အသင်းကိုမဆိုရောင်းမယ်လို့ပြောထားတဲ့ခါမှာ Kante ကိုတကယ်သာ United ကန်လန့်ခဲ့ရင်အဲ့အပြောင်းရွှေ့ဖြစ်လာနိုင်တယ်။ဘာကြောင့်လဲဆိုတော့ Chelsea က Declan Rice ကိုခေါ်တဲ့အခါမှာ Manchester United ကခေါ်ခြင်းတယ် United ကအရင်တုန်းက Mata ကိုလည်းခေါ်ပဲဘူးတယ် Matic ကိုလည်းခေါ်ခဲ့ဘူးတဲ့အခါမှာ N'Golo Kante ဟာ Chelsea ကနောက်ထပ်တစ်ချိန် Manchester United ကိုရောင်းချသွားနိုင်တဲ့ကစားသမားတစ်ယောက်အဖြစ်ရေပန်းစားနေပါတယ် Manchester United ရဲ့နီးပြ Solskjaer ကိုယ်တိုင်ကလည်း Kante လိုWorld Class အဆင့်ရှိတဲ့ defensive midfield player တယောက်ကိုလိုချင်တာတော့အမှန်ပဲ။နောက် Jadon Sancho ရဲ့အပြောင်းရွှေ့ကတော့ ongoing သွားနေတော့မယ်။ထပ်ပြီးဆွေးနွေးနေတော့မယ်။ဆွေးနွေးမှုမှာ advanced talk လို့ခေါ်တဲ့နောက်ဆုံးအခြေအနေထိရောက်နေတယ်ဆိုပြီးတော့အခု media တွေတော်တော်များများမှာတော့ဖော်ပြထားတယ်။ဒါပေမဲ့ United ရော Dortmund ကရောဘာသတင်းမှထုတ်ပြန်ထားခြင်းမရှိဘူး။ဆိုတော့ပရိသတ်တွေကတော့ရင်ခုန်စွာနဲ့စောင့်နေရတယ်။ United ဟာ Premier League ပွဲစဉ်တွေမစခင်မှာ pre-season အနေနဲ့ခြေစမ်းဖို့တပွဲကစားမှာပါ။အဲ့ဒါကဒီ Crystal Palace နဲ့အဖွင့်ပွဲသူတို့ရဲ့ဒုတိယမြောက်ပွဲပေါ့ဗျာ။အဲ့ပွဲမကင်ခင်မှာဘွဲပဲကန်ရမယ်။ဘာကြောင့်လဲဆိုတော့ဒီကြားထဲမှာ Nation League ပွဲစဉ်တွေတွားကစားထားတဲ့အတွက်ကြောင့်ကစားသမားတွေကိုဆုံးရှုံးထားတဲ့အပြင်ကျန်တဲ့အပိုင်းတွေမှာကလပ်တင်ကပြင်ဆင်မှုတွေလုပ်တဲ့အခါမှာ Manchester United မှာ pre-season ပွဲလုံးဝမရှိဘူး။တပွဲတည်းပဲကမှာကြားထဲမှာဒါ United တွေနဲ့တော်တော်ကို risk များတဲ့အလုပ်ပါ United က Crystal Palace နဲ့လာမဲ့တပတ်ကျော်မှာကန်ရမှာပါနောက်တစ်ခုက Napoli သင်းကတော့သူတို့ရဲ့ကွင်းလက်ကစားမှာ Fabian Luiz ကိုရောင်းချတော့မယ်လို့ဆုံးဖြတ်လိုက်ပြီး Fabian Luiz က Spain လက်ရွေးစင်ကွင်းလက်ကစားမှာတကယ့်ကို quality player အသက်က24နှစ်ပဲရှိတယ်သူ့ကိုလိုချင်တဲ့ club တွေအများကြီးတွေမှာ Man City လည်းပါပါတယ်ဖတ် Guardiola ကိုယ်တိုင်ကစပိန်ကွင်းလက်ကစားမတယောက်ဖြစ်သလိုတကယ်အရေးချင်းရှိတဲ့သူ့ကိုလိုချင်တဲ့ဒါပေမဲ့နာပိုလီတောင်းဆိုထားတဲ့ပေါင်တန်း60-80ကြားကိုတော့မန်ချက်စတာစီးတီးနဲ့ပေးအပ်ဖို့လိုတယ်ဂွာဒီယိုလာကိုယ်တိုင်ကဒီကစားမကိုစောင့်ကြည့်တဲ့အခါမှာဂွာဒီယိုလာနဲ့လည်းဒီကစားမကလက်တွဲလာနိုင်ဖို့ရှိတယ်တစ်ချိန်တည်းမှာမန်ချက်စတာစီးတီးကတော့ဟာဆန်အာဝါကိုလည်းခေါ်ချင်တယ်အာဆနယ်နဲ့အပြိုင်ခေါ်ချင်တယ်တစ်ဖက်မှာဖာဘီယန်လူးစ်ကိုသူတို့ယာထားပေမဲ့ဖာဘီယန်လူးစ်နဲ့အပြိုင်ဟာဆန်အာဝါကိုလည်းစိတ်ဝင်စားတယ်အာဆနယ်ကိုယ်တိုင်ကစိတ်ဝင်စားပေမဲ့ဖတ်ဂွာဒီယိုလာကဒီကစားမရဲ့အရေးသွေးကိုသူတို့တွေ့မြင်ခဲ့ရပြီးချန်ပီယံလိပြိုင်ပွဲမှာလည်းသူတို့စွမ်းဆောင်ခဲ့တဲ့စွမ်းဆောင်ရည်ကိုကြိုက်တဲ့အကြောင်းသူ့ကိုအရာခေါ်ယူဖို့ပြစ်မှတ်ထားတယ်ဆိုတော့မန်စီးတီးဘက်ကဟာဆန်အာဝါနဲ့ဖာဘီယန်လူးစ်နှစ်ယောက်ထဲကတစ်ယောက်ကိုစီးတီးဘက်ကခေါ်ဖို့လုပ်နေတယ်နှစ်ယောက်အလုံးလေးခေါ်သွားနိုင်တယ်စီးတီးမှာငွေရှိတဲ့အခါမှာဘာမှဆိုဖြစ်နိုင်တယ်နောက်ဝူဗာဟန်တန်အသင်းကတော့နောက်ထပ်ပေါ်တူဂီလူငယ်ကစားမတစ်ယောက်ကိုထပ်ပြီးခေါ်လိုက်တယ်လက်ရှိမှာဝူဖ်ကစုစုပေါင်း9ယောက်ရှိတယ်ပေါ်တူဂီကစားမအခုဒီတယောက်ထပ်ခေါ်လိုက်တယ်ဗျာဗီတီဟာဆိုတဲ့ဒီချာတယ်လေးပါကွင်းလက်ကစားမပဲရှိတယ်အသက်20ပဲရှိတယ်ဝူဖ်ကသူ့ကိုယာဒီကုံတီအငှားနဲ့ခေါ်မယ်ပြီးတော့မှအပိသက်ဝယ်ယူနိုင်မဲ့စာချုပ်ကိုထည့်သွင်းထားတယ်ဆိုတော့ဝူဖ်ကပေါ်တူဂီကစားမ10ယောက်ကိုပိုင်ဆိုင်ထားမှာပါဆိုတော့ပရီးမီးယားလိမှာနောက်ထပ်ပေါ်တူဂီအသင်းတစ်သင်းကိုတွေ့ရနိုင်ဖို့ရှိပါတယ်တန်တက်လာတဲ့ West Brom ကတော့ Chelsea အသင်းရဲ့နောက်ခံလူဟောင်းဖြစ်တဲ့ Ivanovic ကိုခေါ်ဖို့လုပ်နေတယ် Ivanovic က
ဒီဇင်းအသင်းကနေအသင်းကောင်းဆောင်ဘွားကနေစာချုပ်တက်တန်းကုံဆုံးလို့အသင်းကနေထွက်ခွာခွင့်ရထားပြီးအသင်းလက်မှတ်ဖြစ်တဲ့အခါမှာ West Brom က Slaven Bilic ကအတွေ့အကြုံရှိတဲ့နောက်တန်းလူတစ်ယောက်ကိုလည်းလိုချင်တယ် Premier League မှာလည်းအတွေ့အကြုံရှိထားတော့သူ့ကိုစ조사နေတဲ့အနေထားကြောင့်ဒီ Ivanovic ဟာ West Brom ကိုပြောင်းသွားဖို့ရှိတယ်ဗျ။နောက် Liverpool အသင်းကလည်းအခုကျွန်တော်တို့ပြောလို့ပေါ့ယာဂန်ကလော့ရဲ့အသင်းပေါ်ကိုဝေဖန်နေကြတဲ့အချိန် Liverpool ရဲ့အသင်းကောင်းဆောင် Jordan Henderson က Zenit ကိုပြောင်းသွားတဲ့နောက်ခံလူဟောင်း Dejan Lovren ကိုတကယ်လက်ဆောင်လေးတစ်ခုပေးလိုက်တယ် Premier League Trophy လေးနဲ့လက်တာလေးတစ်ခုနဲ့ပေးလိုက်တယ်အဲ့အတွက်ကို Dejan Lovren ကသူ့ရဲ့ကလပ်ဟောင်းကကန်ကောင်းပါစေဒီအသင်းက Henderson ရဲ့စွမ်းဆောင်ရည်တို့သူအရန်ချီးကျူးခဲ့ပြီးတော့ဒီနေ့ရာသီအတွက် Liverpool အသင်းကန်ကောင်းပါစေဆိုပြီးသူကဆူတောင်းပေးခဲ့တယ် Tottenham Hotspur အသင်းက Gareth Bale ကိုလိုချင်တယ် Real Madrid ကရောင်းဖို့လုပ်တယ် Gareth Bale က22.5 တန်းပဲရှိတယ်ဒါပေမဲ့ခက်တာက Tottenham Hotspur အနေနဲ့ Real ကသာလာစာတဝက်စိုက်ပေးမယ်ဆိုသူတို့ဘက်ကရအောင်ခေါ်ချင်တယ်ဒါပေမဲ့ Spurs ဘက်ကအခုလောလောဆယ်မှာ Napoli ရဲ့ Milik ကသူတို့နဲ့စာချုပ်တက်တန်းချုပ်ဆိုနိုင်မဲ့အထီကိုနီးစပ်လာပြီး Italy ကသတင်းတွေရစာချုပ်တစ်နှစ်ပဲကျွန်တော်တို့ Milik ကို Tottenham Hotspur ကိုရောက်ဖို့အရန်ကိုနီးစပ်နေတယ်ကစားမောက်ကိုယ်တိုင်ကလည်း Premier League ကိုပြောင်းချင်တဲ့အခါမှာ Spurs ပြည်သက်တွေအတွက် Harry Kane နဲ့အပြိုင်အရန်တိုက်စစ်မှုတယောက်ဒါမှမဟုတ်ရှင်ပူးတွဲကစားနိုင်တဲ့တိုက်စစ်မှုတယောက်ကိုရရှိနိုင်ဖို့တော်တော်လေးနီးစပ်နေတယ် Spurs နောက်ဆုံးကမ်းလှမ်းထားတာက26တန်းပါဆိုတော့ Tottenham Hotspur ဘက်ကလည်းအပြောင်းရွှေ့တွေကိုလုံးဝကိုရအောင်ခေါ်နေတဲ့အနေထားပါဒါကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြနေကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ